Yeah.
Faraó便狗子一种蛇子一种的狼后门一月老阿便月老皮皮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 installment， 麻煩咗 installment 啦，就係咁樣。而家就係表現能力差啦，係嘛？先幫你玩啦。用呢啲都得到，用呢啲都唔得。係啊，用啊，用呢啲啊，都係緊張嘅，係低價嘅，我睇下有冇識控啊，識控所以得啦。ตะโกนนะอามาสายติโลอันนี้ติโมเตียวนี่เตโลอ่ะพอเปียวโตพระทခင်ที่ตาโลเยชูห่มมันอยู่นะไม่ห่มมันอยู่นะไม่สู้โลเวโกรอมาห่มมันอยู่นะด้วยหาติจาพอโลโยจีเนี่ยเนาะแก่เนี่ยพระมาอัตชินกฤติโลพระอาจารย์ครูอ่ะติจาอังกฤษโลสินะนะโตเลสนะAs surely as God is true, I am. That's I'm not that sort of person. My yes means yes. Maru kore yes ba? Yes, yes, yes. Aja, kuye ata ka ham na? Ayango, chuta ya? Aja, tamate ba? Nana ko like all kore kanoshi. Tamate ba? Kore.Follow me to the book of the young children. Our room to teach up again, to teach high again, pay high, a deal, to set up, eh? Teach up to the power to be something. I have not follow me as I follow Christ. Not much, click on you to change and do, I need to change and that's all to go. That's it, no? They don't eat.တဲ့တော့နေ့မအားလို့ခရစ်တော်နဲ့ဒီစေဘိတ်ဘိတ်ပြောလို့ပါဘုရားခင်ဗျာကျွန်တော်ဘိတ်ဘိတ်ဒီမှာဟောင်းပါဘိတ်ဘိတ်ပြောအရင်ပရောဖက်ဂျီကရောဘိတ်အဲ့ဒါနဲ့ခရစ်တော်ကအဲ့တုံးလို့ပြောဆိုခရစ်တော်ကဂျီကရောဘိတ်ဖြစ်တယ်သူ့ကိုယ်သူ့ကိုယ်တော်ရဲ့ဂျီကရောဘိတ်ဖြစ်တယ်သူဟာဘယင်လည်းဖြစ်တယ်သူဟာဒီ prophet အချုပ်ချာသူ့မှာအကုန်ပြည့်စုံတယ်ကိုတွေ့ရတယ်။အဲ့တော့နော်ဒီတို့များခင်ဗျာငါတို့ကိုဒီစိတ်ထိုက်ပြီးငါတို့စိတ်လုံးနေတယ်ဘုညေတော်ကြီးကိုတော့ဆင်းတယ်ဒီစိတ်ကြီး။ငါတို့ကိုပိတ်တယ်ပြီးတော့ဘုညေတော်ကြီးကိုတော့ဆင်းတယ်ပြီးတော့အဲ့တော့ဒီကနေ့ဒါကတိတော်ဖြစ်တယ်သမားချမ်းသာမှာကတိတော်ပေါင်း 8,000 ကျော်ရှိရလို့နော်ဒီဒီရှိနေတာဒီလိုပါနော်တော်စေတာကိုတင်ပါကျွန်တော်တို့ရဲ့အကဲနေကကျွန်တော်တို့အပေါ်မှာဘုံနေကျွန်တော်တို့ကိုဖယ်ဖရားရဲ့ကတိတော်ရှင်ခေါ်တဲ့ဖရားရဲ့အဲ့ကတိတော်ကဒီအားကြောင့်ကျွန်တော်တို့ကညွန်နေရတယ်အားကြောင့်တော့သုံးဆောင်မှာပြရတယ်ဘုရားကသူ့ကတိနဲ့မကြည့်ဘူးဆိုရင်တော့ဒီငေါ့ဆောင်ဆိုရှင်ကျွန်တော်တို့အတွက်မျှော်လင့်ခြင်းဆောင်ဖြစ်ရှင်ဘုရားကတိတူကတိတော်နဲ့ဒီနဲ့ဘုရားဖြစ်ကျွန်တော်တို့ဟာမျှော်လင့်တာကျွန်တော်တို့ရဲ့တည်ငြောင်းဘာလို့လဲပုတ်ကပါမကြည့်မရှိဘူးလားเนาะအဲ့မှာကျွန်တော်တိတူပေါ်လာစာတိနဲ့เนาะI'm going to go to the hospital.
ඉන්නවා මෙයාට කියන්න. එයාලා බලේනා මුදානේ
အဲကြောင့်ကျွန်တော်တို့အသက်တာရာမူရဲ့ 100% နော် confident ဖျားပေါ်မှာထားတဲ့ယုံကြည်မှုကျွန်တော်တို့ရှိဖို့တခါလေကြာရင်နော်ဒီနေ့ကဘာကြီးမှာကျွန်တော်တို့ကြည်လိုက်ဝိနည်းပချင်းနဲ့ကျွန်တော်တို့ဒူဘိုင်းမှာပဲကြည့်တယ်เนาะကျွန်တော်တို့တရားပေါ်ဘုံပေါ်လိုက်တယ်ဒီမိပမာလေး2 minute ဒီနေ့ဆက်လေဘောလာဒီလိုတော့ပြောပါမယ်เนาะဒီတော့ဟာလူကြီးလူဖြစ်တယ်ဟုတ်လားဒါကြရင်ဘုရားကပြန်သွင်းနေတယ်ကျွန်တော်တို့ချက်ချင်းပြန်သွင်းနေတယ်ကျွန်တော်မာမီပြောမိလိုက်တဲ့အရာချက်ချင်းပြန်အဲ့ကောင်မှပြန်ပြီးတော့ကျွန်တော်ပုံဆက်ရတယ်ဟုတ်ခွဲတာမားနေတယ်ဒါမျိုးဟောတော့ကျွန်တော်တို့ပြောလို့ရအောင်ကျွန်တော်တို့ဝိညာဉ်အားဖြင့်အစစ်ခတ်တာကျွန်တော်တို့တုံ့တယ်နဲ့ဘုရားဝိညာဉ်အများကြီးရှိတယ်။အဲဒီကျွန်တော်တို့ကလျှို့ရှုလို့လားကျွန်တော်တို့ကိုကျွန်တော် collect ပြန်လုပ်လို့ရအများကြီးတုံ့တယ်။တကယ်ပဲအသက်တာမျက်ပေါက်ပေါ်ကျွန်တော်တို့ခံစားရှိနော်။တကယ်ပဲဘုရားကျွန်တော်တို့သူ့ရဲ့ဂတိတော်ကိုကျွန်တော်တို့ဆက်တာပြည့်စုံတယ်။အဲကြောင့်ဒီကနေ့တပါးကြီးနော်။အများကြီးပဲနောက်ဆက်လာလို့ဂတိမတည်တဲ့နိုင်ငံရေးတော်မှာဂတိမတည်တဲ့စီးပွားရေးတော်မှာဂတိမတည်တဲ့တကယ်ချင်းတွေ mix တွေဆိုတော့ပြောတော့เนาะ yes သူတို့ရဲ့ yes ကလည်းအပြည့် no ဖြစ်တာသူတို့ရဲ့ no ကလည်းအပြည့် yes ဖြစ်တာအဲ့ဒီဟာတွေမှာကျွန်တော်တို့နေတိုင်းကြုံတွေ့နေရတယ်ကျွန်တော်တို့အသက်တာအဆိုးဆုံးကမိသားစုတွေမိဘတွေကသားသမီးကိုလိန်လာပြီးပြောတယ်ကျွန်တော်ရဲ့မိသားစုမှာဖြစ်ပါသားကိုဒါပြိမဲ့လို့ပြောတာဒီအဲ့ဒါကြောင့်မပြောဘူး။မပြေးသေးဘူးဆိုမပြေးသေးဘူးဆိုတာဘာလို့လဲဆိုတော့ကလေးကနေရတဲ့အချိန်မှာနော်။တုံတင်ခါရတဲ့နေရာကတို့တို့ကနော်။အဲ့ဒီဟာကမဖြစ်တာလို့ဆိုရင်တို့ကအနာဖြစ်သွားတယ်။ဘာလို့တို့ကဒါအလို့အကုန်လုံးကိုသိနေတာဟုတ်တယ်လား။ကျွန်တော်တို့လက်ဘွားချိန်ဘွားရုပ်ရဲ့ခါနော်။အခုကိုကံပြေကိုကျွန်တော်သားကတော့ဖန်ပေးစီရဲ့ခါမှာနာတယ်။အဲ့ဒါလေးကိုလည်းအဲ့နေရာလေးကိုသူစမ်းတယ်ဟုတ်တော့ဘယ်နဲ့စီးတဲ့ခါမှာနားပြီအဲအဲ့မှာတော့အဲ့လိုကျွန်တော်တွေ့တဲ့ဘဝကလေးကလူနေတဲ့အချိန်မှာကလေးကိုတုံ့ပြန်တဲ့ခါမှာကျွန်တော်တို့ဒီဒီချီတော့ဒီကနေ့အားလုံးကျွန်တော်တို့ကဂရိတီရောမရအောင်လုပ်ရတယ်အဲ့တော့ကျွန်တော်တို့ရဲ့အဲ့ဒီကအပြည့်ဂရိတီရဲ့အတိုင်းကျွန်တော်တို့ကိုလည်းတဘာသူပေါ်မှာဒီချီစေချင်တာဖြစ်တယ်ကျွန်တော်ပြောရတာရိုက်ပြပါတော့တင်းပတ်တဲ့လမ်းကြီးလေးနော်ရေပောက်ပွဲဆိုရင်ဒီနေရာကြားနော်နိုင်ငံတိုင်းမှာဖြစ်တယ်နော်ဒါကဒီဒီ Josh ကိုကြောင်းတော့ Josh တို့ဒီ American သမရကိုစီးတာပေါ့နော်ကြောက်ပြောတယ်နော် Read my lips no no new taxes နော်အကောင့်ချက်အစ်မကောက်တော့ဘူးလေဒါပေမဲ့ဒီမှာတကယ်ကြီးပါဒါကလောကကဖြစ်နေရတယ်ဥပမာဥပမာနော်ကျွန်တော်တို့ရှိမှလည်းတွေ့ရပါလိမ့်မယ်နော်အကြီးတွေနဲ့ဆရာဆောက်တွေနဲ့အများကြီးဂတိတွေပေးကြတယ်ကျွန်တော်တို့အပေါင်းအသင်းတွေကိုလည်းကျွန်တော်တို့ပေးကြတယ်ဒါပေမဲ့နော်ကြားဖို့မှာပါနော်ဒီမှာကစင်ရသားပေါက်ပြောက်ရေးလို့နော်ဒါပေမဲ့စင်ရတယ်ပါလေစင်စင်ရနေတယ်ဘာလို့လဲကျွန်တော်တို့နေတဲ့ကမ္ဘာကြီးကဘာလို့လဲကျွန်တော်တို့နေတဲ့ပေါက်ပြောက်ခြင်းကတို့တော့ဆောင်းစားကြည့်ပါအကြောင်းဒီကောင်မတော်တို့ဒီလိုကအိုက်ထဲမှာရှိနေတယ်ဒီလိုခရားကောင်းကြီးခံစားရတယ်မိသားစုဖြစ်တဲ့အကြောင်းဒီလိုမိသားစုမှာဒီလိုရဲ့အတိုင်းမှာဒီလိုဆက်ဆက်နေဒီလိုမလွတ်လွတ်နေတဲ့အလုပ်မှာဒီလိုရဲ့ promise တွေတော့ဖြစ်ပါတယ်ဒီလိုဒီဆိုတဲ့ဆိုတော့ဒီဆိုတဲ့ဒီဆိုတဲ့ဘုန်းကြီးတို့ဒီနေ့မိသားစုပြည်တော်လေးကြွေးရပါလို့အစားတော့ဒီနေ့ချစ်ပါမယ်နော်ဒီရပြောကြောက်ပါတော့ပုံနေလေးနော်ဟိုပြန်ပါလာတော့ဒီတိုင်းမဖြစ်ဘူးပြောတော့ဟာဖြစ်ဖြစ်ဖြစ်တာရှိတယ်အားလုံးဟိုပြောတဲ့အရာကိုဒီပါစေဒီတဲ့အရာကိုပဲပြောရအောင်ဘာလို့လဲကျွန်တော်တို့ကဂရီးထားတဲ့လူကအများဖြစ်တယ်အဲ့ဒီဂရီးကကျွန်တော်တို့နဲ့အဲ့ဒါကတော့သူတင်းတုံးစားကိုဆက်နေတာ။ဒါအားလုံးဒီကစားမှာနော်။
चाहूंगा ကျွန်တော်တို့မှာဟိုနောက်တစ်ယောက်ရှိနေတယ်เนาะဒီလက်ရှာเนาะ
ဂျိုဆက်စတာလင်သူကအချိန်မှကျန်းစာကြောင်းပြီးတော့ထွက်ဖို့နော်နော်တရားဟောဖို့လည်းဖြစ်နေတယ်ဒီကနေ့နော်ဒီရဲ့နော်ကွန်ကူရှင်ဆွဲလိုက်တယ်နော်ဒီအတက်တာနော်ဒီလွဲမှားလာခံယူရဲ့အတွက်ကြောင့်သူ့လူတွေတိုင်းချင်းနေတယ်အဲ့တော့ဘုရားဂတိတော်ကိုကြားပဲကြားတယ်ကျန်ပြတ်တယ်ဘယ်လိုလဲခက်ခဲတကားပဲမရှိတဲ့ပြောချင်းမျိုးကိုမမလို့ပြောချင်တယ်။ကျွန်တော်တို့ကကိုရှင်လေးကျွန်တော်ရှောက်တဲ့အခါမှာကျွန်တော်ရဲကြပါလေကျွန်တော်တို့ပုံတက်တည်အောင်ဖြစ်နေစေ။နောက်ပေါ်တယ်။ကျန်တဲ့ပါလေအလိုလိုလို့တော့ပြောနေတဲ့အခါမှာမြင်ရစေ။အဲ့ဒါမြင်နေတာ။မပြောနေတဲ့အချိန်ကြီးအားလို့။အဲ့တော့ပုံပုံပြန်ပြီးပါကိုယ်တော်နော်ခုအတက်ကောင်ဒီစောင့်နေတဲ့ခါမိသည့်အကြောင်းကြောင့်ကြောင့်ဖြစ်တယ်နော်ဆရာတို့တားဆီးတာလည်းရအောင်ဒါကရှိမယ်လို့လည်းပြောထားတယ်နော်ရှင်ပေါ်လူကိုယ်တိုင်ပြောထားတယ်ဆိုကျွန်တော်သင်ပြပြမယ်ကျွန်တော်နော်ဒါပေမဲ့သူတို့ကအောင်မြင်တော့အခွင့်ကိုရမယ်ဆိုတော့ပြည်တော်ရှိတယ်အဲ့တော့သူတို့အတက်ကောင်ဒီစောင့်ကို follow with people ပြည်တော်ဆွဲကံလို့ရှောက်တာဖြစ်နေတယ်အလုံးကျန်မလာအနေနဲ့ချောင်းချောင်းနေနော်ကျန်မလာအနေနဲ့ဆွဲချောင်းကိုကျူစားနေကျွန်တော်တတိရှိနှုတ်ခွက်တော်ကိုကန်ဆွဲလို့တတိတော်ကိုကန်ဆွဲလို့အေဝံဂေလိတော်အေဝံဂေလိတော်ရဲ့ခါမှာလည်းနောက်ဆက်ရှိတယ်ဘောရင်ဘောဝါဒစာပထမဆုံးအခန်းကြီး16အငယ်4ရှိရှိ
ပါ
याद के उत्तरी वर्ष में ना होगी आरोप बहुत तेज इशारे देखो चंद्र बाबा खूब मारेगी मैं है चंद्र बाबा मैं है जेस आमे अब लोग या का तू मलो नहीं है या तेरों को तेरों को तू मंडा नहीं है या तेरों को भी तू डर नहीं है या तेरों को भी आप चले ना जो मार्ग से मार्शल मारे यीशु ने प्यार के इन इतने सालों को छावी भूमिन्या कहें या तो गली डॉलर को किसे चेंज करो ना प्यार के इतने सालों को छावी तो भूमि कहने गली डॉलर ना भूमि आप ही जा चले गली डॉलर ना तो आप भी जो मुझे बाबू ना खिलो का भी जो मुझे चले खिलो का जी साउंड चले तो आप भी जो ना जी भी जेना को बने तो आप भी जो मुझे या पीले या ना आज अपन लोगों की सत्तों तों से नहीं होता है ना याद कीजिए यीशु को था मैं आपसे लोग देखे नारु ओबे जाना है शीरो गरीब लोग तो तू लोग ही आप से तो नारु आ पीस होते हो अपन लोगों की सत्तों तों से नहीं होता है โยมาติเนเลมาเลยโยมาวาราซาท่านนี้เนเมเนเลมาเลยสิบาเลยตะโกนี่ตะวะยาติตาတော်ทินชาဖြစ်တော်မူသောဘာလို့ခင်ယေရှုခရစ်တော်ကြီးတို့ရောမိမိตาတော်အကြောင်းကြီးရာခင်ကြီးရှေ့ကမိမိပရောဖက်များပါတယ်တန်ရှင်တော်ကျမ်းစာမှာဂရိထားတော်မူသောအေးဝေဒီရာကိုဘောဆင်ခြင်းဂရိထားရပါ ยาครีเปียยาครีเปียยาเกณฑ์ชื่อเสือโดเนาะเตยอนุโยมอาภิเนาะอนุโยมตะลาโกก้องนี้ขันอาบันเอาไปเนาะดาวิดผู้เป็นอาจารย์เตยอนุโยมอาภิเนาะตุยะปะเนตุยะไหนถาวรที่เสียเอาไปได้เนาะอะอย่างอะไรเทมาโหมสาโก อันนี้ถ้าว่าอัตตะโจจรพวกอยากชื่อเลยจรพวกก็ขอนะครับคือต่อมาพระอาจารย์เนี่ยเนาะอีเวอร์โอวาลาสังเกตได้พระอาจารย์เนี่ยเนาะสังเกตได้เนาะถ้าเป็นเนาะวันสุดว่าอติธรรมิโลเนาะจรพวกเนี่ยอติช่วยเนาะอติก็นาแกก็ตัววันสุดถ้าเป็นอติธรรมิโลคือว่าชินญาณท่านเอาได้คือพระอาจารย์ได้อย่างว่า ထိုင်နေတဲ့ဆိုတော့ကျွန်တော်တို့ကြည့်ရအောင်เนาะဒီပေါ်လာတာပါအဲ့တော့ကျွန်တော်တို့အတ္တတာမှာဒီနေ့တူတူတယောက်ချင်းဒီလိုเนาะကိုယ်အတ္တတာကိုပြန်လဲဆန်းစစ်ရတဲ့အရာမေကုန်းလေးရှိတယ်เนาะကျွန်တော်တို့တူတူတယောက်ချင်းဒီမေးကြတာเนาะအဖြေကတော့เนาะကိုယ်အတ္တတာမှာကိုပြန်လဲထားပါဘူးเนาะကိုယ်အတ္တတာကိုဝိညာဉ်ရေးတာဒီဆောင်းရေးတာဖြစ်တဲ့အကြောင်းဒီနေ့ကိုပြန်ပြောပါဦးဘုရာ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 း
အသက်တာတွေတို့ချင်းချင်းခံရတယ်ဒါကဘုရားကျောင်းလာတဲ့အခါဝိညာဉ်အစာမစားရဘူးเนาะဘုရားကျောင်းမှာเนาะဟို show off တစ်ခုနေနေလာလာဖြစ်လာအပေါ်ရန်တစ်ခုနေနေလာလာဘယ်လိုအကြောင်းကြောင်းနဲ့တင်ဘုရားရဲ့မေတ္တာခံစားရမှုကြီးတဲ့ဒီဆောင်ဒီချင်းတဲ့ဒီခံစားရတဲ့တခြားနေရာဒီနောက်ကိုကြာလို့နေတော့အကြောင်းတဲ့ကိုဒီပြန်နေမှာဘာလို့လဲဆိုတော့ဘုရားကဒီပင်ထားလို့တဲ့ကိုချိန်ပေးတယ်နော်အာမင်ရောမမာရှိအရုပ်အပြည့်ရှိစဉ်ခရစ်တော်ဒီအရုပ်အတွက်ကြောင့်ဒေခံအဒေခံတော်မူပြီးဖြစ်ပြီးဘုရားရှင်ဒီအရုပ်ကိုပြန်ရလာချစ်တော်မူတယ်ဘာလို့ပါအရှင်ဘုရားကြာချစ်တော်ဘာပါဒီအရုပ်ချစ်အဲ့အပြစ်ရှိတဲ့အချိန်မှာဘုရားကဘုရားတည်းတယ်။အခုရှင်ရှင်ရောင်းအားလည်းနေပါလို့ရှင်။ရှင်ရောင်းအားပထမဆုံးအန်ဂျီလေးအမယ်တစ်ဆင့်ပါ။တောင်ဘာလို့ဒီရားခင်ကိုချစ်ချပြီးလို့ဆိုလဲ။ဘုရားခင်ဒီငါတို့ကိုချစ်ပြီးငါတို့ဒီအပြစ်ဖြစ်ရာအကြောင်းဖြစ်စေခြင်းပါ။သားတို့စေလွတ်တော်မူသောဘုရားသခင်ချင်းမေတ္တာရှိခြင်းချစ်တော်မူခြင်းချစ်တော်မူခြင်းနော်။ဘုရားသားတို့ကိုချစ်တယ်။ခံကြတယ်သူတို့ကနော်။ကျွန်တ
ကျွန်တော်ဘုရားကိုချစ်တယ်ဆိုတာလည်းဘုရားကျွန်တော်ကိုချစ်တယ်ဆိုတာကိုယ်ကခံပါတယ်ဘုရားကျွန်တော်ကိုချစ်တယ်ချစ်တဲ့အတွက်ကြောင့်ဒီခွင့်လို့ဘုရားကျွန်တော်ကိုခွင့်လို့ချစ်ချင်းမိတာခွင့်လို့ချစ်အပြည့်ကားနဲ့ဆိုတာအဲ့ဒီအရာကိုပြုဆုံးနေဖြစ်နေတယ်နော်။ဒီရင်ချစ်ရှင်နေတာဖရာရဲ့ချစ်ရှင်နေတာကျွန်တော်ရဲ့ဆိုးနေမှုနော်ကဖရာရဲ့ခွင့်လို့ရှင်ကားနဲ့ပြုဆုံးကားနဲ့ကျွန်တော်ရဲ့တက်တာရဲ့ပုံဖြစ်တယ်။ဒါကျွန်တော်ကိုခွင့်လို့ရတယ်။ဒါကြောင့်ကျွန်တော်ဖရာရဲ့ဂရုတော်မှာအဲ့ဂရုတော်မှာကျွန်တော်ရဲ့ကျွန်တော်ကျွန်တော်တို့ချင်းအဲ့ဒီကလာမှာကျွန်တော်တို့ဒီမှာဧဘတ်ပေါ်လာတာအခန်းကြီးဖြစ်လာတယ်ကျွန်တော်အဒီရောင်းလူခတ်တယ်ရောဒီပညာလေးရောအားလုံးနိုင်တိုင်းချက်တော့ညာလာတာပေါ့ကျေးဇူးတော်ကြီးကျွန်မပြည့်စုံနေပြီဘုရားဝင်တွင်တော့အားဖြင့်ပြည့်လို့တော်ပြီးကျေးဇူးတော်ရင်းတော်တော်ကြီးကျေးဇူးတော်ပါဘုရားအာမင်ဝိနာဖို့ဒီမှာဒီမှာပြည့်လို့ချင်တာပါအာမင်ခွင့်လို့ခါတော့ကျွန်တော်တို့ကချင်တယ်ကျွန်တော်တို့ကနာမောကျွန်တော်တို့ကတပတ်မှာကျွန်တော်တို့ကခွင့်လွတ်ခံရတယ်ပြောပြီးတော့တပတ်မှာကျွန်တော်တို့သူများအောင်ခွင့်လွတ်နိုင်တယ်ဒီဟာလေးသင်ခွင့်လွတ်ပါကျွန်တော်ဘုန်းကျဲမှာလည်းကျွန်တော်အရှင်းခဲ့တယ်နော်ခင်ဗျာခုခင်ဗျာဆွေမျိုးအရင်းနေတာခွင့်မလွတ်နိုင်ဘူးအဲ့ဒီနေတဲ့တော့ခွင့်လွတ်နိုင်အဲ့လည်းငါကခုမလို့နဲ့ရှိတယ်။ယုံကြည်သူတွေမှလည်းရှိတယ်။တင်လာအဲ့ဒီတဲမှာတင်လာပါလား။ဘာလို့လဲ။ကျွန်တော်ကခွင့်လွှတ်ခံနေလို့ဖြစ်တယ်နော်။အဲ့ဒါကြောင့်ကျွန်တော်ခွင့်လွှတ်နေတယ်။အဲ့ဒါကြောင့်ကောင်းကင်ဘုံမိတာဆိုရဲခါမှာ။အစားအဆုံးဆုံးရှိတယ်။ကျွန်တော်ကအတက်ဝေးလောက်တော့သာဘုတင်နာတော်ဘုရားနဲ့ကျွန်တော်တို့ကယေရှုတင်တော်ရင်းဆိုရတာတက်မွေးလောက်တော့အစာဘုအေးရဲ့အတွက်ယေရှုတင်တော်ဆက်တော်လို့ပြတာအဖြစ်တွေးဆောင်တာကိုလိုက်ပါစေနဲ့နော်ကိုတော့ခွင့်လို့ပြီးပြီကျွန်တော်တို့ကိုတော့ကျွေးနှုတ်ယေရှုတင်ကျွန်တော်တို့အဲ့ဒီထဲကနေဖင်ထားဘုယေရှုတင်အားကြောင့်ကျွန်တော်တို့ရဲ့တော်လာကျွန်တော်တို့ရဲ့နော်ခုဘုရားရဲ့ခွင့်လွှတ်ခြင်းပေါ်မှာထားတဲ့တော်လာမှန်ကန်ရတာတပတ်မှာကျွန်တော်တို့ခွင့်လွှတ်ခံရတယ်တပတ်မှာကျွန်တော်တို့ခွင့်မလွှတ်နိုင်တဲ့အရာတွေအသက်တာတွေမှာရှိနေတာနောက်တစ်ခုကဘုရားကကျွန်တော်တို့ကိုထာဝရအသက်နော်ပေးမှာပါဘေဘုဘောဝါဒစာခန်းကြီးကိုအားရ20ခန်းဆိုတဲ့အဲ့ဒါမျိုးလိုလိုတည်တယ်။အဲ့ဒီကပြန်လာတဲ့လူရှိတာ။
ันนี้ว่าการที่ตัวพี่อันนี้อันนี้ว่าไม่เอาไปเลยเนี่ยเพราะว่าที่นี่พี่เรียนเยอะเลยอันนี้ว่าพี่อันนี้ไม่รู้เลยที่ไหนรู้ก็อะไรแต่เมื่อจุลุมาพี่ที่อยู่ชีวิตยาละจุลุกข่าวรักแต่มาสละเป็นของแต่ตอนจะมาเป็นของเลยจะไปเป็นของเลยพี่ที่อยู่ชีวิตจุลุกข่าวรักแต่เป็นสัมภาระเนาะยอบาลมีอะไรชีวิตเนาะดูว่าที่นี่ตัดเป็นชีวิตครับคริสต์ว่าพี่พิสุนคริสต์ชินยังทำอย่างชนะพี่ตัวเองตัวนี้พี่พิสุนเนาะคริสต์เองชินยังทำอย่างชนะที่ทำอย่างที่ชินยังทำอย่างชนะพี่ชิโนะคันดิเตอร์โอวาลาซาคันดิเนี่ยเนี่ยเซมามาบาเลยอารัวอัปเปโรมโดกรีโดปาทาวราตะโกวินคันโดกรีโดนะนะชิโนะคริวินนะซอรี่ชิโนะโอวาลาซาคันดิเนี่ยเนี่ยเซมามาบาเลยนะอาจารย์ดูมามาโดกรีโดนะยายกรีโดนะจนรู้อัตตาที่สาวโกเพียงจนรู้อาภิเนาะจนรู้ประมาณจริงจนรู้อัตตินโดที่สาวโอเคเลยอาจารย์ทีนี้ข้างหน้าเปลี่ยนเบอร์โมนี่ครับกูตัดตามแบบนี้มาครับกูเปลี่ยนเสร็จแล้วมา yes ซึ่งใน yes กูเปลี่ยนมารู้สึกแบบนี้เลยนะ mean what you say and say what you mean อินสิ่งแรกก็คือชินเนาะทำเรื่องที่มาเรียนเรื่องทำอะไรแบบนี้ปัจจุบันอ่านอะไรแบบนี้เนาะกูสู้เรื่องของสาวเนาะเดี๋ยวว่าပြောမိသွားတဲ့ဟာကိုလည်းကိုအိုက်တုံရဲ့ဒီကကိုလည်းရှာတယ်။အားကြောင့်ကျွန်တော်တို့ကဂတိကိုတည်တဲ့ပုံစံဖြစ်တဲ့ကျွန်တော်တို့ဂတိတည်မယ်။ဂတိတော်နဲ့ရှင်းနေတာဆိုတော့ကျွန်တော်ဥစ္စာပွဲတော်ကိုဒီမှာပြောတော့ခရစ်တော်ပြန်လာမှာဆိုရအောင်နော်။ခမရ30ကျော်ကျန်လာတဲ့ tradition ရှိတယ်။အဲ့ဒီတည်းကပါနော်။အဆက်ကျော်ကျော်ပြလာတဲ့ဆေးရအောင်ကျော်ကျော်ကခရစ်တော်ပြန်လာမယ်လို့ပြောတယ်နော်။ကျန်လာတဲ့ဘုရားကျောင်းမှာထောက်ပြတယ်အဲ့ဒါခရစ်တော်ပြန်လာလို့ဆိုတော့ကျွန်တော်တို့ယုံကြည်တယ်နော်ခရစ်တော်အရာဂတိရှိတယ်အစင်မျိုးဖြစ်လို့ရတယ်အတ္တမှာသင်ဆင်းရမယ့်အရာရှိတယ်ကျွန်တော်တို့လောကထဲမှာအံပြောက်နေနေတယ်ဟုတ်လို့ကျွန်တော်တို့နောက်မှာဒီဒုစရိုက်တာကျွန်တော်တို့တွေ့ရတဲ့အရာရှိတယ်အားကြောင့်ဒီပုံမှန်မှာတော့ဒီကနေ့အတ္တကိုဘယ်လိုวะနော်တစ်လုံးလိုက်ဘုရားခင်ခံတိုင်းပြန်တယ်အခန်းနိုင်ရပေါ်တော့ဒီစောင့်စီခြင်းနဲ့ပြရတယ်ကိုယ်တော်တုန်တင်နေတဲ့အရာတွေဆက်လက်ပြီးတက်တာပါတုန်တင်မှမိချောင်းနော်ဒါကသုံးပြီးပါလို့ချောင်းဒီလိုနော်ဒီညာလေးတွေအဲ့ဒါသုံးပါတော့ဒီမှာချင်းကိုကျန်တော့ခဏလေးသုံးတော့ပါလေဒီလိုပါရအောင်ချင်းတွေအချင်းစုပြီးတော့ဒီနေရာမှာ